အင်းစိန်ထောင်ထဲမှာထိမ့်သိမ်းခံထားတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ဘိုးအလုံးမှုဆောင်ကော်မတီဝင်နဲ့တွင်ရဲမှုအဖွဲ့ဝင်ဦးညံဝင်းနဲ့ရန်ကုန်စေယုံကြီးရေးပေါ်ဌာနတာဝန်ခံဒေါက်တာမမော်ဦးရုဟာကိုဗစ် -19 ရောဂါကူးစက်ခံထားရတာကြောင့်ပြင်ပစေယုံကိုပို့ဆောင်ပြီးသူကျမတ်ကုသဆောင် ICU ထဲမှာကုသနေရကြောင်းကျင်းထောင်အနာပိုင်းတွေကမြန်မာနောင်းကိုတည်ပြပါတယ်။နည်းနည်းသူကနေမကောင်းဘူးကိုလက်ကြိုက်ခဲ့တယ်ဆိုတာနဲ့အဲ့လိုမျိုးကိုလက်ကြိုက်ခဲ့တယ်ဆိုတာနဲ့သူတို့ကိုဆရာဝန်ကဒီပုံမှန်စစ်ကူတာပေါ့နော်။အောက်ဆီဂျင်ကိုတိုင်းလိုက်တာပေါ့အောက်ဆီဂျင်တိုင်းလိုက်တဲ့အချိန်ကျတော့သူကဒီအောက်ဆီဂျင်ကနည်းနည်းကျောင်းလာတော့တက်မှတ်လောက်မရှိဘူးပေါ့လေဟိုဦးညံဝင်ကအဲ့ဒါနဲ့သူကဒီကျင်းတော်ဆေးဟိုမှာဟိုဆရာဝန်ကဖြစ်လိုက်တာပေါ့ဖြစ်လိုက်ရင်လည်းပေါ့သူကအသက်ကြီးတာလည်းဖြစ်တယ်ပြီးတော့သူကတင်းရောဂါလည်းရှိတယ်သူကဆစ်လိုက်တာပေါ့ဆစ်လိုက်တော့ကျတော့သူက positive ဖြစ်တာအသက်88နှစ်အရွယ်ဦးညံဝင်ကိုဇူလိုင်၁၀ရက်နေ့ညနေပိုင်းကရန်ကုန်ဆေးရုံကြီးကိုပို့ဆောင်ခဲ့ပြီးဒေါက်တာမမော့ဦးကိုတော့ဇူလိုင်လ6ရက်နေ့ကမြောက်ကလာပဆေးရုံကိုပို့ဆောင်ခဲ့ကလက်ရှိချိန်အထိရေးပေါ်ကျမတ်ကုသဆောင်ထဲမှာကုသနေရဆဲဖြစ်ကြောင်းသိရပါတယ်။2020ရွက်ောက်ပွဲမတိုင်ခင်မှာသူရွံသွားရောဂါကြောင့်ဆေးကုသမှုခံယူခဲ့ဘူးတဲ့ဦးညောင်ဝင်းရဲ့လက်ရှိကျမတ်ရဲ့အခြေအနေဟာဒီကနေ့ဇူလိုင်10ရက်နေ့မနက်ပိုင်းထိတည်ငြိမ်နေတယ်လို့ကျင်းဆောင်ဒုတိယညွှန်ကြားမှုဦးစန်းရေးကျော်ကပြောပါတယ်။ဒေါက်တာမမော်ဦးရဲ့အခြေအနေနဲ့ပတ်သက်ပြီးတော့အသေးစိတ်တော့မသိရသေးပါဘူး။ဖေဖော်ဝါရီ20ရက်နေ့ကလေးကဖန်စီခံခဲ့ရတဲ့ဦးညံဝင်းဟာစကြဝဠာထဲမှာတလကျော်နေခဲ့ရပြီးမှအင်းစိန်ထောင်ကိုပုတ်ခံခဲ့ရကမတည်ငြိမ်မှုဖြစ်စေဖို့လို့ဆိုရဲဆိုပြီးပုံမှန်95ခါခွေနဲ့အမှုခွင့်ခံထားရတာဖြစ်ပါတယ်။ဆရာနာမသိမိအချိန်ဒီ COVID-19 ကရောဂါကုသရေးမှာရှင်းတန်းကနေပေါဝင်ခဲ့တဲ့ဒေါက်တာမမော်ဦးကိုစွပ်စွဲခံရတဲ့ပုံမှန်နဲ့ပတ်သက်ပြီးအတိမပြုနိုင်နေပါဘူး။အာနာသိမ့်ပြီးတဲ့နောက်စစ်ကောင်စီကဖန်စီထားတဲ့အင်းစိန်ထောင်ရောက်NLD ထိပ်ပိုင်းကောင်းဆောင်တွေထဲမှာဦးညံဝင်းတယောက်သားကိုဗစ်ရောဂါပိုးတွေ့ရှိခြင်းဖြစ်ပြီးအားလုံးကိုဆေးဆစ်ခြင်းမရှိဘဲကိုဗစ်ရောဂါလက္ခဏာပေါပေါက်သူတွေကကျန်းမာရေးစစ်ဆေးပေးခြင်းဖြစ်ကြောင်းထောင်အနာပိုင်တွေကပြောပါတယ်။ကိုလို့ကတော့ဒီတိုင်းတော့သူကဟိုဘယ်လိုလဲဒီတိုင်းသူကပုံမှန်ဖြစ်နေတယ်လို့ဆိုရင်တော့သွားပြီးတော့ဟိုမစစ်တော့လေ၎င်းကစိတ်နှောင့်ယှက်ဖြစ်နေမှာတော့သူတို့ကပဲကျန်းမာရေးမကောင်းဘာညာတစ်ခုခုဖြစ်တယ်ဆိုမှကိုတို့ကစစ်ပေးလိုက်တာပေါ့သူတို့ကလည်းသူတို့ဘာသူတို့တန်တရားဖြစ်တယ်ဆိုလို့သတင်းပို့လဲဆိုရင်တော့စမ်းသပ်ပြီးစစ်သေးပေးဒါမျိုးရောရှိပါသူနဲ့ဟိုအတူတူနေတဲ့အဖွဲ့တွေစစ်လိုက်တယ်စစ်လိုက်တော့ကြတော့မတွေ့ဘူးအရှိချိန်မှာအင်းစိန်ထောင်ကိုဇူလိုင်10ရက်နေ့ကနေ21ရက်နေ့ထိနှစ်ပတ်ကြာစီမီလော်တောင်းချကထောင်ဝင်စာပုံဝင်ဆိုင်ငံထားကြောင်းဒုတိယညွှန်ကြားရေးမှူးဦးစန်းကျော်ကပြောပြမိတဲ့အသေးစိတ်ကိုတော့ထုတ်ပေါ်ပြကြားခြင်းမရှိပါဘူး